မင်္ဂလာပါဒီနေ့တော့အိတ်ဆဲမှာ series ဆွဲခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့ပတ်သက်ပြီးတော့မျှဝေပေးပါမယ်အိတ်ဆဲကိုဒီအရှိမပြပြခဲ့တာက colony row တွေဆဲကွက်တွေရဲ့အကြောင်းပြပြခဲ့ပြီးပြီအဲ့တော့အခုဒီနေ့တော့ series ဆိုတဲ့အကြောင်းလေးကိုမျှဝေပေးပါမယ်အဲ့တော့အခုဒီကိုကြိုက်တဲ့ဆဲကွက်တစ်ကွက်မှာထောက်လိုက်မယ်ပေါ့နော်ဒီ B3 ဆိုတဲ့ဆဲကွက်လေးမှာထောက်လိုက်မယ်ထောက်ပြီးတော့1လို့ရိုက်လိုက်မယ်ပြီးရင် enter ခောက်ပြီး2လို့ထပ်ရိုက်မယ်အဲ့တော့အခုဒီမှာ1နဲ့2နဲ့ကိုရိုက်ပြီးသွားပြီတကယ်တမ်းကိုရိုက်ချင်တာက10ထိရှိမယ်အဲ့တော့10ထိကိုကမရိုက်တော့ဘူး1နဲ့2နဲ့ပဲရိုက်မယ်ကျန်တဲ့ဟာတွေအကုန်လုံးကို Excel ရဲ့ auto series နဲ့ဆွဲချမယ်အဲ့တော့ဘယ်လိုမျိုးဆွဲရမလဲဆိုရင်ကိုရိုက်ထားတဲ့1နဲ့2နဲ့ကိုဆက်လက်မှတ်မယ်အနည်းဆုံး2ကွက်ရိုက်မယ်နော်1ရိုက်မယ်2ရိုက်မယ်အနည်းဆုံး2ကွက်ရိုက်မယ်ပြီးရင်အဲ့နှစ်ကွက်ကိုဆက်လက်မှတ်မယ်မှတ်ပြီးရင်ဆက်လက်မှတ်ထားတဲ့ဒီထောင်းမှာအတုံးမဲလေးရှိမယ်နော်ညာဘက်ထောင်းအောက်ခြေလေးမှာဒီလိုအတုံးမဲလေးပေါ်နေတယ်အဲ့ဒီပေါ်မှာ mouse ကိုတော့တင်လိုက်ရင်အပေါင်းအမဲလေးပေါ်လာမယ်ပေါ်လာရင် mouse လေးကိုဖိပြီးတော့ဆွဲချမယ်အနောက်မှာ3လို့ထွက်လာတယ်เนาะပြီးရင်4 5 6 7 8 9 10ကိုက10မှာလိုချင်ရင်10မှာရက်လိုက်လို့ရတယ်အဲ့လိုမဟုတ်ဘူးဆက်ပြီးသွားခြင်းသေးရဆိုရင်လည်းထပ်ဆွဲသွားရင်အနောက်မှာနံပါတ်တွေထွက်လာမယ်เนาะအဲ့တော့အခုက10ထိလိုချင်တာဖြစ်တဲ့အတွက်10ကိုထိဆွဲပြီး mouse ကိုလွှတ်လိုက်ရင်10ထိ series ဆွဲလိုက်ပြီအဲ့တော့ကိုတကယ်ရိုက်ထားတာဒီ1ရယ်2ရယ်ကိုပဲရိုက်ထားတာဖြစ်တယ်ကျန်တဲ့3ကနေ10ထိဒီ Excel ရဲ့ original series ဆွဲတဲ့ဟာနဲ့ဆွဲထားတာဖြစ်တယ်အဲ့တော့ဒီရရှိတဲ့နံပါတ်တွေဒီနောက်မှာပေါ်လာတဲ့နံပါတ်တွေကိုပဲကြည့်ရမယ်เนาะဒီအရှိရနံပါတ်တွေကိုတွားကြည့်ပြီးတော့ series ဆွဲလို့မရအောင်အဲ့တော့နောက်တစ်ခုလုပ်ကြည့်မယ်စုံကိန်းတွေကိုဆွဲကြည့်မယ်စုံကိန်းဆိုတော့2ကနေစမယ်2ပြီးရင်4ပေါ့အဲ့တော့2နဲ့4နဲ့2ကွက်ရိုက်ပြီးရင်ဆက်လက်မှတ်မယ်မှတ်ပြီးရင်ဒီအတုံးမဲလေးပေါ်မှာ mouse တင်ရင်အပေါင်းမဲလေးပေါ်မယ်ဖိပြီးတော့ဆွဲတဲ့အခါမှာနောက်ကထွက်လာတဲ့ခဏန်းတွေကိုပဲကြည့်ပါရှေ့ဆုံးမှာရှိနေတဲ့ခဏန်းတွေနဲ့မဆိုင်ဘူးเนาะသူ့ရဲ့နောက်မှာကိုဆွဲလိုက်လို့ပါလာတဲ့နံပါတ်တွေကိုပဲကြည့်မယ်ကိုပမာရက်ချင်လဲရက်ချင်တဲ့နေရာမှာရက်လိုက်လို့ရတယ် series ကအစင်လိုက်ဖြစ်တဲ့ကိန်းကဏန်းတွေကိုဆွဲလို့ရတယ်ပြီးရင်မကိန်းတွေကိုလည်းဆွဲလို့ရမယ်မကိန်းဆိုရင်1ပြီးရင်3လာမယ်မ1ပြီးရင်2မလာဘူးအဲ့တော့1ပြီးရင်3 5ခွန်ကိုစသဖြင့်အဲ့လိုမျိုးအစင်လိုက်ဖြစ်တာတွေကို series ဆွဲလို့ရတယ်ကိန်းကဏန်းတွေပဲလားဆိုရင်မဟုတ်ဘူးနောက်ထပ်ဘာတွေဆွဲလို့ရလဲဆိုတော့နေ့ရက်တွေပေါ့နော်ဥပမာ Sunday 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 ဒီလိုဟာတွေကြတော့တစ်ကွက်ပဲရိုက်ရင်ရတယ်နှစ်ကွက်ရိုက်စရာမလိုဘူး Sunday လို့ရိုက်ပြီးရင်ဆောနာလိုပဲဒီတောင်းလေးမှာအပေါင်းမဲလေးပေါ်အောင်တင်မယ်နောက်မှထွက်လာတာ Monday ပြီးရင် Tuesday วันนี้စသဖြင့်ပေါ့နော်ကိုဘယ်နေရာမှာရက်လိုက်ချင်လဲရက်လိုက်ချင်တဲ့နေရာမှာရက်လို့ရတယ်အဲ့တော့ series ဆွဲရင်ဒီရေးကြီးတာဒီအစင်လိုက်ဖြစ်တာတွေကိုဆွဲရမယ်နောက်တစ်ခုကစလုံးပေါင်းမှန်ရမယ်ပေါ့နော်စလုံးပေါင်းမမှန်ရင်လည်း series ကမထွက်ပါဘူးဒါအရှည်ကောက်ရိုက်ထားတာပေါ့နော်တကယ်လို့အတူကောက်ရိုက်မယ်ဆိုရင်ဥမာလတွေပေါ့ January ကို JANUARY လို့မရိုက်ဘဲနဲ့ JAN လို့ပဲရိုက်မယ်ပြီးရင် series ဆွဲလိုက်မယ်ဒါဆိုလို့ရှိရင်လည်း series ထွက်တယ်ပေါ့နော် November Decemberအဲ့တော့စလုံးပေါင်းမှားသွားတဲ့ဟာတွေဆိုလို့ရှိရင်တော့ series ကထွက်လာမှာမဟုတ်ပါဘူးစလုံးပေါင်းမှန်ရမယ်အစင်လိုက်ဖြစ်တာတွေဆိုမှသာ series ထွက်လာမှာဖြစ်ပါတယ်ဒါက Excel မှာ series ဘယ်လိုဆွဲလဲဆိုတာကိုမျှဝေပေးတာဖြစ်ပါတယ်နောက်ထပ်သင်ခန်းစာတွေထပ်ပြီးတော့မျှဝေပေးပါမယ်ကျေးဇူးတင်ပါတယ်